Danish Institute for Parties and Democracy DIPD ရဲ့မြန်မာပါတီစုံဒီမိုကရေစီအစီအစဉ်အနေနဲ့နိုင်ငံရေးပါတီကလူငယ်တွေမူဝါဒရေးဆွဲတဲ့ဖြစ်စဉ်မှာပူပေါင်းပါဝင်ခွင့်ရဖို့အတွက်ပံ့ပိုးလှုပ်ဆောင်လျက်ရှိပါတယ်။အခုကျင်းပတဲ့လူငယ်မူဝါဒဆိုင်ရာပါတီစုံလူငယ်ဆွေးနွေးပွဲကတော့လူငယ်မူဝါဒရေးဆွဲရေးမှာနိုင်ငံရေးပါတီကလူငယ်တွေအတွက်ဘလို့အခွင့်အလမ်းတွေရှိနေလဲ။မြန်မာနိုင်ငံအနေနဲ့2016ခုနှစ်မှာလူငယ်မူဝါဒတည့်ရေးဆွဲဖို့စီစဉ်နေကြပေမဲ့ဒီလိုမူဝါဒရေးဆွဲတဲ့အခါလူငယ်တွေပါဝင်မှုမရှိသလိုအစိုးရမူဝါဒတွေထဲမှာလူငယ်မူဝါဒမရှိရင်ပြည်စုံမှုမရှိတာကြောင့်လူငယ်မူဝါဒရေးဆွဲရမှာအဓိကပါဝင်သင့်တာတွေကိုရန်လင်းအောင်ကအခုလိုပဲပြောပြခဲ့ပါတယ်။လူငယ်မူဝါဒမရှိဘူးဆိုလို့ရှိရင်ဗျအစိုးရကပြုလုပ်လိုက်တဲ့ပြည်သူ့ရဲ့မူဝါဒတွေမှာနေပြီးတော့ဟာလိဟင်းမှုတွေရှိတာပေါ့။အဲ့ဒီလိဟင်းမှုတွေကိုနေပြီးတော့ဒါလူငယ်အတွက်လိဟင်းမှုတွေရှိတာပေါ့။ဆိုတော့လူငယ်မူဝါဒရှိရှင်အပြင်အဲ့ဒီမူဝါအဲ့ဒီအစိုးရကပြုလုပ်လိုက်တဲ့ပြည်သူ့ရဲ့မူဝါဒတွေရဲ့လိဟင်းမှုတွေကိုဒါဖြည့်ဆည်းပေးနိုင်တဲ့သဘောရှိတယ်ပေါ့။လူငယ်တွေကနေပြီးတော့ဒါဒီတိုင်းပြည်ကိုနေပြီးတော့ပေါ့နော်။ဒါတာဝန်တွေကိုပေါ့နော်။ဒါပခုံးပြောင်းလွှဲယူရမယ့်လူငယ်တွေလူမျိုးဆက်တွေဖြစ်တယ်။ဆိုတဲ့အတွက်ကြောင့်နေပြီးတော့ဒီလူငယ်တွေမူဝါဒရှိရှင်အပြင်လူငယ်တွေဝင်ပြီးတော့ပါတာ။ဒီတိုင်းပြည်အတွက်ပေါ့နော်။အဓိကဟိုတန်ဖိုးရှိတဲ့အရင်အမြင့်ဖြစ်အောင်ဒါပြုစုပြောင်းပေးလို့ရတယ်ပေါ့နော်။လူငယ်မူဝါဒဆိုင်ရာပါတီစုံလူငယ်ဆွေးနွေးပွဲမှာတော့အမျိုးသားအဆင့်လူငယ်မူဝါဒဒေသအတွင်းနဲ့ကမ္ဘာတဝန်းအမျိုးသားအဆင့်လူငယ်မူဝါဒတွေကိုနှိုင်းယှဉ်လေ့လာခြင်းမြန်မာနိုင်ငံရဲ့လူငယ်မူဝါဒရေးဆွဲဖော်ဆောင်ရမှာနိုင်ငံရေးပါတီဝင်လူငယ်တွေရဲ့စိုးရိမ်မှုတွေလူငယ်တွေပါဝင်ခွင့်ရဖို့အခွင့်အလမ်းစတာတွေကိုဆွေးနွေးခဲ့ကြပါတယ်။လူငယ်မူဝါဒဆိုင်ရာဆွေးနွေးပွဲကိုတက်ရောက်လာခဲ့တဲ့မတ်တင်းတင်းမိုးကတော့အခုလိုဆွေးနွေးပွဲကနေကောင်းမွန်တဲ့အခွင့်အရေးတရရလာမယ်လို့ယုံကြည်မျှော်လင့်နေပါတယ်။အဲရရှိလာမဲ့အကျိုးကျေးဇူးကတော့လူငယ်တွေတဲ့ကောင်းမွန်တဲ့ဟိုအာမခံချက်ကလေးတွေမျှော်လင့်ချက်ကလေးတွေပေးနိုင်တာပေါ့ဒါလူငယ်ရဲ့အဲကျမတို့ဒါအနာဂတ်ကိုသူတို့အများကြီးပုံဖော်ပေးနိုင်တယ်လေလူငယ်တွေကဒါကြောင့်မို့ဒီနိုင်ငံရဲ့အနာဂတ်တည်နေဖို့အေဂျင့်မှုဟိုပေါ့နော်ဟိုတိုးတက်တဲ့ခင်မိတဲ့ဒါမျိုးတွေဖြစ်ဖို့ဆိုတာကလည်းပဲဒီလိုချက်မှတ်တဲ့မူဝါဒတွေအပေါ်မှာဒါလူငယ်တွေရဲ့အများကြီးသူတို့အတွက်ဟိုကောင်းမွန်တဲ့အခြေခံမူဝါဒလေးတွေရသွားတဲ့အတွက်ကြောင့်မလို့ဒါပုံမှုကောင်းမွန်လာနိုင်တဲ့အခွင့်အရေးတရပေါ့နော်လူငယ်မူဝါဒဆိုင်ရာပါတီစုံလူငယ်ဆွေးနွေးပွဲကိုနှစ်ရက်ကြာကျင်းပသွားမှာဖြစ်ပြီးမြန်မာနိုင်ငံကပါတီပေါင်း16ခုရဲ့ပါတီဝင်လူငယ်85ယောက်တက်ရောက်ဆွေးနွေးခဲ့ကြပါတယ်